အဲ့လိုကျွန်တော်ရှောက်တဲ့လမ်းနဲ့ကိုကိုရှောက်တဲ့လမ်းနဲ့မတူဘူးလေနော်ကျွန်တော်ကကြောက်တရုတ်ဆောင်ပိုင်းကိုရွေးချယ်တာကိုကကြောက်မော်တယ်ဆိုတော့တယောက်တလန်းစီဆိုတော့တိတ်ပြီးတော့ပြောလိမ့်မယ်တော့မထင်ဘူးဗျကျွန်တော်အဲ့လိုစူးစမ်းမှုရဲ့ရလက်ပဲပေါ့ဒီကတော့ဟုတ်အာဟုတ်အဲ့လိုဘေးစောင်းကြည့်ရင်တော့ဆင်းတယ်ဗျအဲ့လိုဒဲကြည့်ရင်တော့မောင်နှမ6ယောက်လုံးကတယောက်တရုတ်တည်းပဲဟုတ်ဟုတ်တယ်ကိုကတော့သူကတော့အိမ်မှာဝင်ငွေအကောင်းဆုံးဆိုတော့သူရှိရပဲပူအနာပူကတ်တာပေါ့ကိုကနာမည်ကြီးလို့ညီကဒီလိုလောက်ရမယ်ဆိုအရေးကျွန်တော်မှမရှိဘူးဗျကြော်လဲလူထဲကလူပဲကျွန်တော်စူးစမ်းရင်ကျွန်တော်စူးစမ်းရင်နေရာတော့ရမှာပဲဗျအဲ့လိုမျိုးပဲရှိပါတယ်ဟုတ်ကိုတန်းလက်တလုံးမှာတော့ကျွန်တော်တင်တန်းနေနေပဲချုပ်နေတယ်ဗျဟုတ်ဟုတ်ပါတယ်ဟုတ်ပါတယ်တော်ရှင်နေတယ်အဲ့လိုကျောက်ဆောင်တင်တန်းနေလိုအပ်တဲ့ဟာတွေပေါ့တန်းစာဟာတွေအဲ့လိုအပိုင်းပိုင်းခြားလေးနေကျွန်တော်တက်ဖြစ်နေပါတယ်ဗျအဲ့လိုမျိုးတော့မဟုတ်ပဲနေကြောက်ကြောက်အဲ့လိုလိုအပ်တာလေးဖြစ်နေတာပေါ့အနုပညာလုံးမဲ့လူကြောက်ဆိုတော့ဒီလမ်းပေါ်ရှောက်မဲ့လူဆိုတော့ရရအလုံး perfect ဖြစ်အောင်လို့ကိုယ့်ဘက်ကဖြည့်ဆွမ်းနေတဲ့သဘောပါဗျဟုတ်ကဲ့ကြားရောအများကြီးရောတက်ဖို့ရှိသေးတယ်ဗျတင်တန်းနေရာရွေ့ဆက်လက်ပြီးတော့အများကြီးပေါ့ဒါမှမလုပ်ဖြစ်သေးတာလေးဟုတ်အာကိုရှီယာပေါ့ကိုကိုပေးရမေမေပေးတယ်တင်တန်းကြီးတဲ့အကူကပေးကိုလေပိုင်းကောသူရှီယာရဲ့ယူရများတယ်ဗျတင်တန်းကြီးကြတော့အဲ့လိုကိုကိုကကြတော့အဲ့လိုအနောက်ကနေပတ်မိုးပေးရပါတော့ပြောရရင်တော့အဲ့လိုကျွန်တော်ဘာလှုပ်ချင်လဲဥမာဒီရာလှုပ်ချင်တယ်ဆိုရင်အနောက်ကနေပြီးတော့ sporting ကအပြည့်ပေးထားတယ်ကျွန်တော်အဲ့ဒီခုတော့ကြောက်တာခွန်အားရှိတာပေါ့ဟုတ်ကဲ့စူးစမ်းရအဲ့လိုကိုကိုကကြတော့ကိုကိုတို့ခင်နဲ့ကြတော့တိတ်ပြီးတော့ဟိုကအဲ့လိုမျိုးမရှိဘူးလေဒီမှာဒီဖက်ခစ်ကြတော့အရန်အဲ့လိုရှားလဲအဲ့လိုကိုတက်ချင်တယ်ကိုစိတ်ဝင်စားတဲ့အရာကိုရယ်အဲ့လို YouTube ပါတော့ရှားလို့ရခဲ့ဆိုတော့အဲ့လိုကျွန်တော်လည်းစိတ်ဝင်စားတဲ့ဟာလေးလိုက်လုပ်ကြည့်ညာပါဟုတ်ကဲ့အဲ့လိုမျိုးတော့မဖြစ်ဘူးဗျကိုကိုနဲ့ကြတော့အဲ့လိုစိတ်ကိုမရှိတာပေါ့နော်စိတ်ကူးလို့မရတာဟုတ်လဲဆိုတော့ကျွန်တော်နဲ့ကြကျွန်တော်ကအခုမှစလုပ်တဲ့လူကိုကိုနဲ့ကြတော့ level 1တော့ရှင်းလို့မရတဲ့လူမျိုးဖြစ်တယ်ဆိုတော့အဲ့လိုမျိုးတော့မရှိဘူးဗျအဲ့ပိုင်းမှာတော့ဟုတ်အဲ့လိုမျိုးတော့မေးဘူးဗျဒါပေမဲ့ तू ကတော့အမြဲစူးစမ်းဖို့ပဲပြောတာပဲကိုကွားတော့အမြဲတွေ့တိုင်းဒီအားလုံးဒီအားလုံးအမြဲတမ်းလမ်းပြပေးတဲ့လူတယောက်အနေနဲ့တော့ကျွန်တော်အရှိရာနေရက်တိပေးနေတယ်ဗျဟုတ်ခက်ခဲတဲ့အပိုင်းလေးတော့ရှိရဲ့ဗျ။ဒါမှမဟုတ်လေဒီခက်ခဲကြတဲ့နေစင်ပြောင်လေးပေါ့နော်။အကိုရရောမိသားစုအပါဝိုင်းပြီးစတိုးတင်ပေးတော့ကျွန်တော်လွယ်လွယ်ကူကူနဲ့ပဲဖြတ်ကျော်နေရဲ့ဗျ။အရာအလုံးဟုတ်။အာအဲ့လိုမျိုးတော့ရှိရောရှိရဲ့ဗျ။ဒါမှမဟုတ်လေအဲ့လိုကျွန်တော်ရှောက်တဲ့လမ်းနဲ့ကိုကိုရှောက်တဲ့လမ်းနဲ့မတူဘူးလေနော်။ကျွန်တော်ကကြောက်တရုတ်ဆောင်ပိုင်းကိုရွေးချယ်တာကိုကွားကြောက်မော်တယ်ဆိုတော့တယောက်တလန်းစီဆိုတော့တိတ်ပြီးတော့ပြောလိမ့်မယ်တော့မထင်ဘူးဗျ။ကျွန်တော်အဲ့လိုစူးစမ်းမှုရဲ့ရလက်ပဲပေါ့ဒီကတော့ဟုတ်။အာဟုတ်အဲ့လိုဘေးစောင်းကြည့်ရင်တော့ဆင်းတယ်ဗျအဲ့လိုဒဲကြည့်ရင်တော့မောင်နှမ6ယောက်လုံးကတယောက်တရုတ်တည်းပဲဟုတ်ဒါမေးလို့မေးကြည့်တယ်လားဘာလို့မတူဘူးအဲ့တော့မေးကြည့်ဘူးဗျဖျားပေးရဆုလက်ပေါ့ဗျဟုတ်ဖျားပေးထားဒီမျက်နှာပိုင်းဆိုင်ထားတယ်နောက်ပြီးတော့ဒီမီတာစုမှာလူလာဖျားရတာတော့ပဲတော်တော်ဝမ်းတာနေပါပြီဟုတ်ကဲ့အာပြောတာဗောရောင်းပိုင်းပြောတာအဲ့ဒါတော့တွေ့ရလူရန်ပြောတယ်မင်းညီကိုတွေကကြောက်နဲ့ကြောက်မတူဘူးပေါ့အဲ့မဲ့အဲ့လိုကျွန်တော်တို့တူတဲ့အကျင့်လေးကစကားပြောတာလေးအဲ့လိုပုံစံလေးပေါ့အဲ့လိုစကားပြောတဲ့ပုံစံလေးအဲ့လိုခန္ဓာကိုယ်မူရရအဲ့လိုလေးတော့တူတယ်ဗျအဲ့ဝမ်းတာလည်းဗျအော်ကိုယ်ကိုယ်နဲ့တူတယ်ဆိုတော့အော်အစစ်တည်းကလောကအရန်ဝမ်းတာလည်းအဲ့လိုမျိုးကြံတွေးရဟုတ်သဘောကျလားအဲ့လိုမျိုးတချို့ကျတော့လည်းအဲ့လိုတယောက်အောင်လို့ဆိုတော့တူတဲ့လူလေးလည်းပေါ်ပေါ်လာတဲ့ခါအာသဘောကျတယ်ဗျအဲ့လိုမျိုးတော့ကျွန်တော်မှအဲ့လိုစိတ်တော့ကျွန်တော်မှမရှိဘူးသဘောကျတယ်ဒီလူအောင်မြင်တယ်အော်သူဒီရလေးလောက်လို့အောင်မြင်တယ်သူစူးစမ်းမှုကျွန်တော်ကကြာလူကြောက်ဟိုအကောင့်ဖက်ကပဲကြည့်ပေးတယ်ဗျသူ့ရဲ့စူးစမ်းမှုယင်ကြည့်ပေးတယ်တကယ်အတူဒီလောက်ထိလောက်ထားပါလားဆိုပြီးတော့ဟိုလိုမျိုးကြီးအပြစ်ပြောနေတဲ့လူမျိုးထဲမှာမပါဘူးဗျလူကြောက်ကတော့ဟုတ်အာအဲ့လိုမျိုးတော့အဲ့ဒါတော့ညီကို၄ယောက်တော့အဲ့နည်းနည်းသူ့နဲ့သူလေးပေါ့နော်အားလုံးသူခင်တဲ့သူပေါ့ကိုကဆိုရောဆုံးလားအဲဆုံးပါတယ်ငယ်ရောအခုတော့မဟုတ်တော့ဟုတ်အဲ့ဘယ်လိုကြတော့အကူကကျွန်တော်ထပ်ပူဆော်တာပေါ့အဲ့တော့သူကြောက်တော့လည်းစိတ်ချိန်ကဘယ်လိုပြောလို့ရမှာပေါ့အာဟုတ်ကဲ့သူကအတက်ရရောအဲ့လိုအတွေ့အကြုံရအောင်အကုန်လုံးရင့်ကျက်ပြီးတည်ငြိမ်ရင်အကိုကြောက်ပေါ့ဟုတ်ဆရာတဆူပြီးတော့အဲ့လိုမိသားစုရဲ့အကိုရရဲ့လူတယောက်အဲ့လိုမျိုးနဲ့ထားပါရဲ့ဗျဟုတ်ဟိုကကျွန်တော်ကိုနိုင်ဘောကြတော့တူတူပါပဲကိုလည်းကိုပိုင်ရကြတော့အနောက်ကစပိုးတင်ပေးရကိုကကြတော့ဘေးနာနေလိုက်ပြီးကိုစပိုးတင်ပေးရဗျကျွန်တော်ရိုက်ကွင်းနေပါလေအဲ့လိုအမေမလိုက်နိုင်မဲနဲ့နေဒီပါထွက်ရရိုက်ကွင်းနေရှိရအကျင့်ကြရင်ကိုနိုင်ငောကဘေးနာနေအပြည့်စပိုးတင်လိုက်ပေးတယ်သူပြောတဲ့စကားအဲ့လိုအစားအရာနေရထိုင်တာအစအဲ့လိုမျိုးလိုက်ကြည့်ပေးတယ်ဗျဟုတ်ဘူးသူဆီကမကိုအများဆုံးယူဖြစ်တယ်ကိုကိုရှီယာပိုင်ကောရှီယာပေါ့ကိုကိုရှီယာယူဖြစ်တယ်ကျွန်တော်ကြအဲ့လိုအမေဖေရက်တိတ်တောင်းတဲ့လူမျိုးမဟုတ်ဘူးဒါပေမဲ့လိုအပ်ရင်တော့တောင်းတာပေါ့ကွယ်အဲ့လိုကိုကိုရှီယာတော့အများဆုံးတင်နှန်းကြီးတွေပါရတော့ကိုကိုရှီယာယူဖြစ်တယ်ဟုတ်ဟုတ်တယ်ကိုကတော့သူကတော့အိမ်မှာဝင်ငွေအကောင်းဆုံးဆိုတော့သူရှီယာပဲ
ပူအနာပူကတ်တာပေါ့ဟုတ်အဲရှိရဲ့ရှိရဲ့အာတင်တန်းကြီးယူရ5တိန်မုတ်ဖိုးတွေပိုင်းနေဆိုအများကြီးပဲကောဟုတ်ဆယ်တော့တော့ကြော်တာပေါ့ဟုတ်ဆယ်သိန်းလောက်တော့ရှိမယ်ထင်တာပဲဒါပေမဲ့လာတိုင်းတော့မဟုတ်ဘူးပေါ့လို့သူ့အနေနဲ့သူလေးပေါ့ဟုတ်ကဲ့အဲ့လိုမျိုးကျွန်တော်ကပူဇော်တက်တဲ့လူမျိုးတော့မဟုတ်ဘူးပြအဲ့လိုပစ္စည်းတစ်ခုကိုကျွန်တော်လိုချင်တယ်ဆိုရင်ကျွန်တော်ပြောကြည့်ရဲအဖေနဲ့မေပြောတယ်အဖေနဲ့မေကဝယ်ပေးရဲဆိုရင်ကျွန်တော်ရပြီအဲ့လိုမျိုးဟိုလိုမျိုးအရင်နှစ်ပူနှစ်စာမလုပ်ဘူးကိုကိုလည်းကိုကျွန်တော်ဖုန်းနေပါလို့အပ်တယ်ဆိုရင်ကိုကိုကြီးဒါလေးလိုအပ်တယ်လို့ပြောလိုက်တယ်အဲ့ကိုကိုကလမ်းပို့ပေးတယ်အဲ့လိုမျိုးအရင်တော့ပူဇော်စရာမလိုဘူးကိုကိုတော့ဟုတ်အာဘဝမှာအကြီးမားဆုံးသူဝယ်ပေးဖူးတဲ့ဟာဆိုရင်나ยีဗျ나ยีတော့ရှိရဟုတ်အချာတော့တံပိုးကြည့်ရတယ်ပူဇော်ဖို့ဆင်စင်ရှိတယ်အာတံပိုးရှိရဆိုတော့ဖုန်းနေပါလေအပူဇော်ဖို့တော့မရှိဘူးပဲဘလို့ဆိုတော့ကျွန်တော်လည်းအတက်ရွယ်ပေါ့နော်20ဖြစ်လာပြီဆိုတော့လူလက်ပိုင်းနဲ့ဝင်လာပြီလေအဲ့တော့ကိုချရာပေါ်ကိုရက်တည်နိုင်အောင်တော့စူးစမ်းနေပါတယ်ဗျဟုတ်အော်အဲ့လိုမျိုးတော့မရှိဘူးဗျကိုတိုင်းဝယ်မယ်ကိုရှာတဲ့ပတ်စံကိုကကိုစုမယ်ကိုကကိုဝယ်မယ်အဲ့လိုမျိုးအကိုတွေပါလေအလောက်လောက်ထိတော့ကျွန်တော်ပူဇော်နေမရှိဘူးဗျဟုတ်ကဲ့ဟုတ်ကဲ့ဘယ်လိုနေရာမှာညီလိမ့်ပါလားလေအာကျွန်တော်ကတော့အဲ့လိုစကားတိတ်မပြောဘူးကိုကကြောက်ထဲနေတယ်အပြင်တိတ်မထွက်ဘူးအရင်ကတော့ဆိုးတာပေါ့ကိုရဲ့လူငယ်တဘာဝတော့ဆိုးတယ်ဒါပေမဲ့ဒီတက်ရွယ်ရောက်တော့ကိုတင်နန်းနေအချိန်ပေးတယ်ပြီးတော့အဲ့လိုမိသားစုကိုအချိန်ပေးတယ်ဗျဟိုလိုမျိုးကြီးဆိုးတာကြီးပါတော့မရှိတော့ဘူးဗျဟုတ်တချို့အချိန်နေကြရင်တော့ရှိရဗျအဲ့လိုကျွန်တော်ကလည်းတွေးဆိုးတဲ့လူဆိုတော့တချို့ရန်ဒေါ်သာထွက်တဲ့အချိန်နေကြရင်တော့အဲ့လိုတစ်ချက်ချက်လေးတော့ပြန်ထိန်းပေးရတယ်ဗျဟုတ်ကဲ့ဟုတ်အဓိကတော့ကိုကိုပေါ့နော်ကိုကိုကအဓိက main ထားပြီးတော့ကြည့်ရတယ်ဗျကျွန်တော်တခုလောက်တော့မယ်ဆိုတော့ကိုကိုအဆင်ပြေပါမလားငါဒီတခုပြောလိုက်ရင်သူညီကဒီလိုလောက်တယ်သူစဲခံရမလားပါမလားဆိုတဲ့ဟာမျိုးကျွန်တော်အရန်ကြည့်ရတယ်ဗျဟုတ်အဲ့လိုစိတ်မျိုးတော့လုံးဝမရှိဘူးဗျကျွန်တော်ရှိမှအဲ့လိုအကိုကနာမည်ကြီးလို့ညီကဒီလိုလောက်ရမယ်ဆိုတာကြီးကျွန်တော်မှမရှိဘူးဗျကြော်လဲလူထဲကလူပဲကျွန်တော်စူးစမ်းရင်ကျွန်တော်စူးစမ်းရင်ညီကတော့ရမှာပဲဗျအဲ့လိုမျိုးပဲရှိပါတယ်ဟုတ်ဟုတ်ချထားပါတယ်ဗျဒါလေးကတော့အဲ့လို23နှစ်မှာကျွန်တော်ထွန်းတောက်တဲ့လူကြောက်ပေါ့နော်အဲ့လိုဒီလောကထဲမှာနာမည်တစ်လုံးရအောင်လို့ကျွန်တော်စူးစမ်းခြင်းနဲ့အဲ့လိုနောက်ထပ် plan တွေတော့အများကြီးရှိပါတယ်ဗျစီးပွားရေးရောပေါ့ဟုတ်အဲ့လိုဟုတ် plan B ကတော့ကျွန်တော်စီးပွားရေးပိုင်းကိုပြောင်းဖို့တော့ရှိတယ်ဗျအဲ့ဒါကြီးကတော့မပြောသေးပါဘူးဟုတ်ကဲ့ပါအဲ့လိုမျိုးတော့ရှိတယ်ဗျအဲ့လိုကျွန်တော်အမန္တာကတော့အဲ့လို23ပေါ့နော်23နှစ်မှာအဲ့လိုထွန်းတောက်တဲ့လူကြောက်ပေါ့နောက်ပြီးစမ်းပွင့်မယ်ဆိုပြီးတော့ဟောထားကြတယ်ဗျပေးတင်နိုင်ရပေါ့နော်ဒါပေမဲ့ဒါတော့ကိုကံဆိုတာလူကလောက်တာကိုစူးစမ်းမှကိုရမယ်နေရာဆိုတော့လေအဲ့လောက်ထိလည်းမမှန်ဘူးဗျကျွန်တော်စူးစမ်းမယ်ကျွန်တော်စူးစမ်းတဲ့အလဲရောက်ကျွန်တော်ပြန်ရမှာပဲအောင်မြင်မှုကတော့ဟုတ်ကဲ့အဲ့ဒါကြလည်းအဖေလိုပြောမှာသိရဆောက်ဖြစ်သွားလဲကံတရားပေးရပဲပေါ့ကိုရဲ့ဒါကတော့ရင်ဆိုင်ရမှာပဲကိုရှောင်လဲလို့လည်းမရတဲ့အရာဆိုတော့ဘလို့ပဲပြဿနာကြီးဖြစ်ဖြစ်ဘလို့ပဲဖြစ်လာပါစေကျွန်တော်ကတော့ရင်ဆိုင်သွားမှာပါဟုတ်